Hello, Minglawa. General M. Kita Roma, Bianetus Library. In here, Messiro, Pia Machanale, a palace row. Don't Pajang Noa Lepono. Go diga to Mamangan Pajang Noa Messure, John Leo, checkly in it, Pia Ma, Pipar. A Dao Mabjogi, General Missa Vision of Palace row. A DVDO go Chibitane, not go Ajaro, General D. Video Nasoma. ဒီတွားနှုတ်တာနဲ့ပတ်သက်ပြီးဗီဒီယိုနှစ်ခုလောက်ထားသေးတယ်ပေါ့နော်ဟိုရင်တော့တွားနှုတ်အမှာကြောက်သူများအတွက်ရယ်နောက်တစ်ခါကျတော့တွားနှုတ်ပြီးအနာကျက်မြန်အောင်ပေါ့နော်လိုင်းနာမက်ဆီကန်နေပေါ့နော်ဒီဗီဒီယိုလေးနှစ်ခုကတော့မက်ဆီတို့အတွက်အကျိုးရှိမယ်လို့ထင်ပါတယ်ခုတွားနှုတ်ကတော့မယ်ဆိုရင်ပေါ့လေဒါလေးကြီးကြည့်ပြီးတော့မှအဲကိုလည်းဘ ตัวอ่ะบาจ้องนอกอ่ะเลยสรุปว่าเนี่ยนัมเบอร์1ก็เกมไม่อ่ะตัวปูปอกไม่อ่ะป่ะเนาะเกมไม่อ่ะตัวปูปอกสรุปว่าก็อจ้อทุบลงไม่อ่ะเลยป่ะอย่างอลนอจนปัจจัยนี่แหละตัวปูปอกอจีเลยส่วนเนาะนึกมาเว้ยอศีพี่ไปตัวดีจ้อทุบลงไม่อ่ะอ๋อดีอเมียเตียป่ะเนาะลงอ่ะเป็ดตัวเราမျိုးတို့ตัวอ่ะยังไอ้ไต้แท้อลนซุยเมียตัวเลยส่วนเลยนึกออกป่ะดุติยะเช็ดก็တော့บาเลยสรุปว่าตัวงုတ်ดิဖြစ်ไปแต่จ้องงုတ်
the alone near no day, and be then no day so you know, no be at a bar. Now to cook the Achegaro Palace Raw, a jaw toda, maumi no, domi up your bar. Tao English Luzu Blue Cholesterol. RCT failure look over, no? RCT failure, the Lumio Dari Suile, no water paper, but you know, there's a Jotama Aumi, Tao Piami, Joto and let Toluia by Tamele, Jotota, a Maumi Nehago, a Yan Chini Suresu, no? No be at a bar. Now the Quajaro, Dwa Mi Yang Jene, Dwa P. De Jimbono, the Lumio, Mi Yang Jene, P. De Jin Dole, the channel Ima, video, Lopita Bare, which you say I am when she be Luyabare. လူမျိုးတော့အမြင့်ရောင်တာနဲ့တော့ပြည်တယ်ဆိုရင်လဲအကျော်ထုတ်လို့မရတော့ဘူးဆိုရင်လဲနှုတ်ပေးရတတ်ပါတယ်ဒါကတော့ဆေးအဝန်တွေဘက်ကအဆုံးဖြတ်ရမှာပေါ့နော်ဆေးခံရောက်တာနဲ့နည်းနည်းအခြေအနေကောင်းသေးရဆိုရင်တော့အကျော်ထုတ်ပြီးကဲလို့ရရင်ကဲတယ်ဒါပေမဲ့များတော့အဖြစ်တော့နှုတ်ရမှာပါတယ်နောက်တစ်ခါကျတော့သွားအပူပါတာပေါ့နော်သွားအပူပါတာဟုတ်အင်္ဂလိပ်လို့ဘယ်လိုခေါ်လဲဆိုတော့ ဒီလိုခေါ်ရဲနောက်တစ်ခါကျအန်သွားရီပေါ့နော်အန်သွားရီမှာလည်းတစ်ခါလေးကျရင်သွားတစ်ချောင်းအပူပါရာမျိုးတွေရှိတတ်တယ်ဒီလိုမျိုးအပူတွေပါပြီးတော့အပူတွေကကိုဝါးရဲစားတာဝါးရဲစားတဲ့ဒီလုပ်ငန်းစဉ်ကိုမနှောက်ယှက်ဘူးဆိုရင်တော့နှုတ်ဆရာမလိုပါဘူးနောက်တစ်ခါကျဝါးရဲစားတဲ့လုပ်ငန်းစဉ်ရဲ့ပြီးအလှပရဲကိုနှောက်ယှက်တယ်ဆိုရင်တော့ဒီသွားလေးတွေကိုနှုတ်ပေးရမှာဖြစ်ပါတယ်နောက်တစ
ပါပြီအကြာကြီးပေါ့နော်သူတွားရဲမှာမြင်းနေတယ်ဆိုရင်နှုတ်ပေးရပါတယ်။ဘာဖြစ်လို့လဲဆိုတော့ကလေးတွားအနောက်ကလိုက်လာမကြီးတွားတွေရနေရာမှန်မှန်ကန်ကန်မပေါက်ပါဆိုလို့နေရာမှန်မှန်ကန်မပေါက်ဘူးဆိုတာကတော့ဘာဘက်ကိုစောင်းတွားတာမျိုးအကောင်ဘက်ကိုရောက်တွားတာမျိုးတွားတွေမညီပဲနဲ့ရိုင်းကိုမှဆိုတော့ကြောင့်ကလေးတွားတွေရကျိုးစိန်တယ်မကျိုးဆိုရင်လည်းနှုတ်ပေးရတတ်ပါတယ်။နောက်တစ်ခါကျတော့
တွက်နေရမလောက်ဘူးဒီလိုအချက်ကြောင့်တော့လည်းကောင်းနောက်တစ်ခါကျတော့အရင်ခေါ်နေတော့ခေါ်တဲ့အချိန်ကျရင်လည်းဒီအန်သွားရှိသွားလေးပေါ့နော်ဒီ premolar လေးတစ်ချောင်းသုံးမဟုတ်နှစ်ချောင်းကိုနှုတ်ပေးရတတ်ပါတယ်ဒါကတော့သွားညိကုသအချင်းကြောင့်နှုတ်ရတဲ့သွားလေးပေါ့နော်ဒါကတော့သွားအကောင်းအောင်နှုတ်တာလည်းဖြစ်နိုင်တယ်လို့တခါကျရင်အရင်ဆိုးရဲ့သွားကိုလည်းနှုတ်တာဖြစ်နိုင်ပါတယ်နော်ဒါက orthodontic reason လို့ခေါ်တယ်နောက်တစ်ခါကျတော့အရေးအိတ်ဒီအကျိတ်တွေနဲ့ဆက်ဆက်နေတဲ့သွားလေးပေါ့နော်cyst တို့နော် abscess တို့နော်ဒီလိုမျိုးအကျိတ်တွေအနာတွေအကျိတ်တွေနဲ့ဆက်ဆက်နေရတဲ့သွားတွေဆိုရင်လည်းနှောက်ရတတ်ပါတယ်နောက်တစ်ခါကျတော့ကင်ဆာဖြစ်နေတော့နေရာရင်းရှိတော့သွားများပေါ့နော်ဒါကိုဘယ်လိုခေါ်လဲဆိုတော့ဒီ radiation ပေးမယ် radiation ပေးတဲ့အချိန်ကျရင်လည်းဒီသွားတွေအခန်းနေမှာဆိုလို့ဒါတွေအင်္ဂလိပ်လိုဘယ်လိုခေါ်လဲဆိုတော့ teeth in the line of fire လို့ခေါ်ရဲဒီမှာကင်ဆာအကျိတ်ဖြစ်နေတဲ့နေရာမှာရှိတဲ့သွားတွေတော်တော်များများကိုလည်းသွားနှုတ်ပစ်ကြတယ်။လူမျိုးတွေပါတယ်ဖြတ်ထုတ်တာမျိုးတို့သွားတွေပါတခါတယ်အိပောင်းဝင်းချင်းမှာရှိတဲ့သွားတွေပါနှုတ်ပစ်ရပါတယ်။နောက်တစ်ခါကျတော့စောင်းနေတော့စောင်းနေတာသို့မဟုတ်နေရာမလောက်တဲ့အန်ဆုံးနေဖြစ်ပါတယ်။စောင်းနေတာကျတော့ပုံမှန်ဆိုအန်ဆုံးနေကျတော့တဲ့တဲ့ပေါ့ရင်တော့ကျွန်တော်တို့ဝါးရဲစားတဲ့နေရာမှာသုံးလို့ရပေမဲ့စောင်းနေရဆိုရင်တော့သူဒီဘေးသွားတော့ထုတ်နေမှာဖြစ်ပါတယ်။
Hello, so video out the tune is in video out to Raru Bao to Raru Swing. Dala Wari Sarinam Adomo in Abingo, General Bariule, Tayazi Namare. Listen to Lumi, a Jomashi at Dosino. No paper. Never name loud or Dosro, Anzonia. Anzonia, Matuana, me you did at Chandolacon. The Dwariga position, the sound wire position on the Lagon, and you remember Muni at Chimadolacon. The Lumu Chinimuso. ဒါအင်ပက်ရှင်လို့ခေါ်ပါတယ်နောက်တစ်ခါကျတော့တအားနေနေရဲ့သွားပေါ့နော်ဒါဘာကြောင့်ဖြစ်နိုင်လဲဆိုရေစီးကန်းပြူလိုက်တာမျိုးအက်ဆီဒန့်တစ်ခုကြောင့်သွားတာအားနေသွားတဲ့လကောင်းပေါ့နော်ဒီလိုမျိုးတအားနေနေရဲ့သွားပေါ့နော်အက်ဆက်စ်မိုဘီလီတီဖြစ်နေရဲ့သွားဆိုရင်နှုတ်ပြရပါတယ်နောက်တစ်ခါကျတော့အမြင့်ထိတချမ်းပဲ့နေရဲ့သွားပေါ့နော်ဒါကတော့ကျွန်တော်ရှင်းရှင်းလင်းလင်းပြန်ပြောချင်ပါတယ
Pajang tuan nuwal esure. Cakliri gu, perpihat habare. Lalu suruh, mesiru mizin asin le. Comment section mami lu ya bare. Di video li mesiru dah cuci melu temare. Nauta video li nak kuaro. Di tuan nuwal macam tu mian dua. Api sekarang no, tuan nuwal macam awang lu. Jor es video li eh. Nada kuaro. Di tuan nuwal bi na mian je online na mesi gane. Perpihat habare. Lalu suruh di video li le, mesiru. Nada itu mabare.